အားလုံးမင်္ဂလာပါ UK မက်ချ်တီးရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါရစေချန်ပီယံပိတ်သက်တွေအားလုံးနဲ့မင်္ဂလာပါစနေနေ့ရဲ့အင်္ဂလာပရီးမီယာလီဂ်နဲ့ဥရောပပွဲစဉ်တွေကနေစိတ်ဝင်စားစရာထူးခြားချက်တွေစတက်တီတွေအကြောင်းကိုအဓိကပြောပြချင်ပါတယ်ဒါစနေနေ့မှာပရီးမီယာလီဂ်ကဒီတန်းစင်းဆုံးကပွဲတွေပါတယ်ဒါချန်ပီယံလူပွဲပါတယ်ချန်ပီယံလီဂ်ဝင်ခွင့်ပါတယ်ဒါပြင်သစ်ဘက်မှာဆိ
နေရတယ်စပိန်မှာတော့ဒါချန်ပီယံလူပွဲတွေရှိပြီးတော့ကြီးကောင်းတဲ့ပွဲရှိတယ်ဆိုတော့ဒါကပရီးမီးယားလိဘက်ကိုစကြည့်ရင်လီဗာပူးကဝက်ဆန်ကိုနိုင်သွားတယ်ချယ်ဆီလည်းနိုင်တယ်ဒါတစ်ဖက်မှာချန်မန်နေတဲ့နျူကာဆယ်နိုင်ပြီးတော့ဒါလက်စစ်စီးတီးလည်းနိုင်ပွဲရတယ်ဒီနေရာမှာလီဗာပူးဆိုရင်ဝက်ဆန်ကိုခက်ခက်ခဲခဲနိုင်ခဲ့ပြီးတော့တကူကူမရှိနိုင်မဲ့နိုင်တယ်ဒါဆာဒီယိုမာနေရဲ့တလုံးတည်းသောဂိုးနဲ့နိုင်လိုက်တယ်ဒီနေ့ဘက်မှာလီဗာပူးဟာယာဂန်ကလော့အတွက်ပရီးမီးယားလိဂ်မှာနောက်ဆုံး9ပွဲဆက်နိုင်ခဲ့တာဖြစ်တယ်ပြိုင်ပွဲဆိုမှာ12ပွဲဆက်နိုင်တာဖြစ်တယ်လီဗာပူးအတွက်ဂိုးသွင်းခဲ့တဲ့ဆာဒီယိုမာနေကဒီယာဒီမှာ12ဂိုးသွင်းနိုင်ခဲ့တယ်ဒါသူ့အနေနဲ့ဆိုရင်မိုဆာလက်က19ဂိုးဆာဒီယိုမာနေက12ဂိုးနဲ့ဒီယိုဂိုဂျူတာက12ဂိုးနဲ့ဒါပရီးမီးယားလိဂ်ရဲ့ဂိုးများဆုံးသွင်းတဲ့ထိပ်ဆုံးသရုပ်ကလီဗာပူးကစားသမားကြီးပဲဖြစ်ပါတယ်ချိန်နှစ်မှာပဲဖန်တီးပေးလိုက်တဲ့ Trent Alexander-Arnold ကအသင်းပေါ်ဆာလက်ကိုကြော်ပြီးတော့ဖန်တီးမှု17ချိန်နဲ့အများဆုံးဖြစ်လာပြီးတော့တစ်ဖက်မှာမိုဆာလက်က10ချိန်အန်တီရိုဘင်ဆန်က9ချိန်နဲ့လီဗာပူးကစားသမား3ယောက်ကလည်းနောက်ထပ်ဖန်တီးမှုထိပ်ဆုံးမှာရှိတယ်ဒါလီဗာပူးရဲ့နောက်ခံလူ Virgil van Dijk ဟာဒီသူအနေနဲ့ကလပ်သင်းတစ်သင်းတည်းကနေအင်ကွင်းရှုပ်ပွဲမရှိကစားတာပွဲ60ရှိပြီသူကစားတဲ့ပွဲ60မှာ52ပွဲနိုင်တယ်10ပွဲရှုံးပြီးတော့ရှုံးပွဲမရှိဘူးပရီးမီးယားလိဂ်မှာစံချိန်တင်ထားတဲ့တစ်ဖက်မှာတော့ဖန်တီးမှုတစ်ချိန်ပြုလုပ်ခဲ့တဲ့ Trent Alexander-Arnold အတွက်ဒီနေ့ရသည်ပြိုင်ပွဲဆုံးမှာ16ချိန်ဖန်တီးထားတယ်ပရီးမီးယားလိဂ်တစ်ခုထဲမှာပဲ17ချိန်နဲ့အခြားပြိုင်ပွဲတွေမှာ5ချိန်ဖန်တီးထားလို့ဒါဟာပြီးခဲ့တဲ့ရသည်တရာသီလုံးရဲ့အကောင်းဆုံးသူ့ရဲ့စံချိန်ဖြစ်တဲ့2018-19ရဲ့19-20မှာတရာသီတဲ့15ချိန်ဖန်တီးမှုကိုကျော်ပြီးတော့16ချိန်နဲ့သူကဖန်တီးမှုအများဆုံးရတာခဲ့တာဖြစ်တယ်။ဒါကချယ်ဆီကလည်းအဝေးကွက်မှာဘန်လီကို6ဂိုးပြတ်နေနိုင်တယ်။ပထမပိုင်းဂိုးမရှိသေးကြပြီးတော့မှချယ်ဆီဒုတိယပိုင်းတွင်တဲ့ခိုင်ဟာဗတ်ရဲ့တွင်ဂိုး2ဂိုးနဲ့ရစ်ချိန်ရဲ့တွင်ဂိုး2ဂိုးပေါ့စုစုပေါင်း3ဂိုးဟာခွန်မစ်ခွဲအတွင်းမှာတွင်းခဲ့တာလည်းဖြစ်တယ်ချယ်ဆီအနေနဲ့ပထမပိုင်းမှာဂိုးမရှိသေးကြပြီးတော့မှဒုတိယပိုင်းစပြီး10မိနစ်မှာ3ဂိုးတွင်းနိုင်တာကဒါပရီးမီးယားလိဂ်မှာမန်ချက်စတာစီးတီးက2015ခုနှစ်ကနျူကာဆယ်ဘက်ကိုတွင်းခဲ့တဲ့နောက်ပိုင်းဒါပထမဆုံးချိန်3ဂိုးတွင်းတဲ့အသင်းဖြစ်လာတယ်ချိန်နှဲမှာပဲချယ်ဆီတင်းရဲ့လူငယ်ကစားမရစ်ချိန်ကဒီနေ့ရသည်တွင်းမှာ5ဂိုးတွင်း5ဂိုးဖန်တီးထားတယ်ဒါဟာချယ်ဆီကစားမတွေထဲမှာအကောင်းဆုံးစွမ်းဆောင်ရည်ပြထားတယ်ရစ်ချိန်ဟာနောက်ခံလူတယောက်ဖြစ်ပေမဲ့ဒီနေ့ရသည်မှာဒီအကောင်းဆုံးစွမ်းရည်ပြထားတယ်ဒီရသည်မှာနောက်ခံလူတွေထဲမှာဂိုးများဆုံးတွင်းထားတာကရစ်ချိန်က5ဂိုးဘန်ချီဝဲက5ဂိုးနဲ့တစ်ဖက်ကတော့ဒါဘန်နာအက်ဆိုတဲ့ဒါဆောင်းဒီဘန်ဒတ်ဆိုတဲ့ကစားမက3ဂိုးတွင်းထားတယ်ဒီချိန်ထဲမှာပဲရစ်ချိန်အတွက်တော့တကယ်ကိုအကောင်းဆုံးခြေစွမ်းပြလို့ချယ်ဆီအတွက်လည်းအောက်တိုဘာနောက်ပိုင်းမှာပထမဆုံးချိန်3ပွဲဆက်9ပွဲရတယ်။ဒါကနျူကာဆယ်ဆိုရင်နောက်ဆုံး10ပွဲမှာဇက်တိုက်ကိုရလက်တီကောင်းတယ်။အထူးသဖြင့်အင်ကွင်းနောက်ဆုံး3ပွဲဆက်9နဲ့နောက်ဆုံး10ပွဲမှာနျူကာဆယ်ဟာ5ပွဲ9 3ပွဲတီကြပြီးတော့သူ16မှတ်ထိရယူနိုင်ခဲ့တယ်။ဒါလက်ရှိမှာနျူကာဆယ်အတွက်တော့ဒါပထမဆုံးချိန်10ပွဲဆက်ရှုံးပွဲမရှိကစားနိုင်ခဲ့တယ်။ဒါကစီးရီးဘက်ကိုကြည့်ရင်စီးရီးကိုမကြည့်ရင်အရင်ဆုံးအနေနဲ့တခါဒီဒါဘရန်ဖို့အသင်းရဲ့တိုက်စီမှုအိုင်ဗန်ထိုနီပေါ့သူဟာသူဘရန်ဖို့အတွက်ဒီနေ့ပွဲမှာပယ်နတီ2ဂိုးအပါအဝင်တဂိုးသွင်းပြီးဟက်ထရစ်သွင်းနိုင်ခဲ့တယ်။ဒါဟာဘရန်ဖို့အသင်းအတွက်ပရီးမီးယားလိဂ်သမိုင်းမှာဒါ1939နောက်ပိုင်းအဲတုန်းကဆိုရင်ဒါပထမတန်းပေါ့ဗျာအဲတုန်းကနောက်ပိုင်းဘရန်ဖို့အတွက်ပထမဆုံးထိပ်တန်းလိဂ်မှာဟက်ထရစ်သွင်းနိုင်သူဖြစ်တယ်။အိုင်ဗန်ထိုနီကတော့ဒါဒီဘရန်ဖို့ရတဲ့ပရီးမီးယားဘရန်ဖို့အတွက်သွင်းပေးတဲ့ပယ်နတီကစုစုပေါင်း16လုံးရှိပြီးတော့16လုံးကိုဝင်အောင်သွင်းနိုင်ခဲ့သလိုဒီနှစ်ရာသီအတွက်မှာဘရန်ဖို့ရဲ့စုစုပေါင်းပယ်နတီပရီးမီးယားလိဂ်မှာ10လုံးမြောက်ရယူခဲ့တာလည်းဖြစ်တယ်။10လုံးမြောက်ရယူခဲ့တာဖြစ်တယ်။ဒါဟာအိုက်ဗန်ဒူဒီအတွက်တော့9ဂိုးမြောက်သွင်းနိုင်ခဲ့တာလည်းဖြစ်တယ်။တစ်ချိန်တည်းမှာပဲလက်ရှိအချိန်ကြီးရတော့ဒါဘရန်ဖို့အသင်းအတွက်တော့ဒါအဖိုးတန်နိုင်ပွဲရခဲ့တယ်။ဒါလက်ရှိအချိန်ကြီးရ
Ivan Toney ကတော့တကယ်ကို penalty အကောင်းဆုံးကစားမလို့ပြောလို့ရတယ်။တခါဒီ City ဘက်မှာကြည်ရင် Roma က Atlanta ကိုတကူကိုဖြစ်နေနိုင်တယ်။အဲ့ပွဲမှာ Tammy Abraham တကူသွင်းတယ်။ Tammy ကလက်ရှိမှာအင်္ဂလိပ်ကစားမတွေတဲ့ဥရောပရောက်ကစားမတွေတဲ့မှာ twin goal 20ပထမဆုံးပြည့်တဲ့သူဖြစ်တယ်။ဒါ Tammy Abraham အတွက်တော့ City မှာအကောင်းဆုံးစွမ်းဆောင်ပြနေစေဖြစ်တယ်။တခါ Lazio ကတိုက်စစ်မှု Immobile ကလည်း Cagliari ကိုကိုသွင်းခဲ့တဲ့အတွက်ဒီနေ့ရာဒီမှာ twin goal city မှာ twin goal 20ပြည့်သွားတယ်ဒါဟာ twin goal 20ပြည့်တာက Fiorentina ကနေ Juventus ကိုရောက်လာတဲ့တိုက်စင်မှု Dusan Vlahovic နဲ့ Sanchin တူသွားတယ်ဒါ La Liga ဘက်မှာဆိုရင်ဒါ Karim Benzema ကဒါ Real Madrid အတွက်အနိုင်ကိုတကူ twin ခဲ့တယ်ဆိုစီတဲ့ဘက်မှာအဲ့ penalty ဟာသူ့အတွက်ဒီနေ့ရာဒီအတွက်မှာ twin goal La Liga twin goal 20မြောက် twin နိုင်ခဲ့သလိုဒီသူ့အတွက်တော့ La Liga မှာ twin goal 20နဲ့ဖန်တီးမှု10ကိုရယူနိုင်ခဲ့တယ်။ဒါ Real Madrid ဒီနေ့ဘွဲမှာ twin သွားတဲ့ goal တွေကပထမပိုင်းမှာ Camavinga twin သွားတဲ့အလုပ်ဆိုရင် Eriya ထိတ်ကနေ Bechi နဲ့ကန်ခဲ့တာဖြစ်တယ်။သူ့အတွက်2 goal မြောက်ရခဲ့သလို Luka Modric ရဲ့ twin goal ကလည်း Bechi နဲ့ပဲကန် twin ခဲ့တာဖြစ်တယ်။ဒါလူစားမလာတဲ့ Marco Asensio ဆိုရင်ဒီရာဒီမှာ goal ကိုမြောက် twin နိုင်ခဲ့တယ်။ဒါ Mathieu Mbappe နဲ့ PSG အသင်းက Nice ကိုရှုံးသွားတယ်นี่ส่วนที่อย่างนี้มา PSG ကိုဒုက္ခတော်တော်ပေးနိုင်တဲ့အသင်းဖြစ်ပြီးတော့ဒါပထမအကျိုးကလည်းဒီ PSG ကိုဒုက္ခပေးတယ်ပြင်သစ်ဖလားတုံးကလည်း PSG ကို penalty ဆုံးဖြတ်မှာနိုင်ပြီးကြော်ခဲ့လို့အခုချိန်ဒီဒါလော့ဆိုတဲ့ကစားမရဲ့88မိနစ်နောက်ကြာကိုနဲ့ PSG ကိုထပ်နိုင်လိုက်တယ်ဒါဒါလော့ဆိုရင် PSG ဘက်ကဂိုးသွင်းနိုင်ခဲ့တာက3ချိန်မြောက်နောက်ကျဂိုးကြီးပဲသွင်းသွားခဲ့တာလည်းဖြစ်တယ်နာမည်ကြီးပိုင်ရင်ကလည်းကိုကိုတိုင်းဂိုးသွင်းပြီးမှအုံကိုဖြစ်သောမတ်မူလာအုံကိုသွင်းလို့တည်ချသွားခဲ့တယ်။ဒါကတော့စိတ်ဝင်စားစရာဥရောပရဲ့စနီနေ့ပွဲစဉ်တွေရဲ့ထူးခြားချက်တွေအကြောင်းကိုတင်ဆက်ပြတာပါလို့ကြည့်ကြည့်တင်ပါတယ်။အရေးတော်ပုံအောင်ရမည်။